ဘင်္ဂလီရိုဟင်ဂျာလှေစီးဒုက္ခသည်တထောင်ကျော်ပါတဲ့လှေလေးစင်းကိုမလေးရှားအာဏာပိုင်တွေကထိမ့်သိမ်းလိုက်ပါတယ်ဒီသတင်းကိုတော့ခွန်ဘတာကတင်ဆက်ထားပါတယ်ရှင်မေလ17ရက်နေ့ညကမလေးရှားနိုင်ငံလန်ကာဝီကျွန်းမှာဘင်္ဂလီရိုဟင်ဂျာလှေစီးဒုက္ခသည်တထောင်ကျော်ပါတဲ့လေတွေကိုမလေးရှားအာဏာပိုင်တွေကထိမ့်သိမ်းလိုက်တာပါမြန်မာနဲ့ဘင်္ဂလားဒေ့ရှ်ကလာတဲ့လို့ယူဆရတဲ့ရိုဟင်ဂျာတထောင်ကျော်ရှိပြီးအဲ့ဒီအထဲမှာကလေး90နှစ်ယောက်မင်္ဂလေးတရတယောက်ပါဝင်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ဒေတာခန်တင်္ဂါတဲ့တရဲ့တင်ပေးပို့ချက်အရာလေတွေဝင်လာမဲ့ဆိုတာတင်ရထားလို့ကန်ကတနဲ့မလေးရှားရေတာကဖန်စီပြီးလန်ကာဝီရဲစခန်းမှာထိမ့်သိမ်းထားပါတယ်သူတို့တွေကိုဒုက္ခတဲ့အဖြစ်ဒါမှမဟုတ်တရားဝင်အသေးအမပြုတ်ပေးနိုင်တဲ့အခြေအနေတွေရလာတဲ့အထိဆေးဝါးကုသမှုနဲ့အစားအစာထောက်ပံ့တာတွေကိုအာဏာပိုင်တွေကပဲဆောင်ရွက်သွားမယ်လို့မလေးရှားအာဏာပိုင်ကပြောပါတယ်အပြည့်ပြည့်ဆိုင်ရာရွှေ့ပြောင်းနေထိုင်သူများအဖွဲ့ IOM ကတော့လေစီးဒုက္ခသည်တွေအထက်မှာရိုဟင်ဂျာတွေအပြင်ဘင်္ဂလားဒေ့ရှ်ကလည်းပါဝင်တယ်လို့ဆိုထားပါတယ်။တနင်္ဂနွေနေ့တုန်းကဘင်္ဂလီရိုဟင်ဂျာလေစီးဒုက္ခသည်900လောက်ဟာအင်ဒိုနီးရှားနိုင်ငံအနောက်ဘက်အာချေကန်ချေကိုရောက်ရှိလာပြီးတဲ့နောက်နေ့မှာပဲထောင်နဲ့ချီတဲ့လေစီးဒုက္ခသည်တွေဟာမလေးရှားကိုရောက်ရှိလာတာဖြစ်ပါတယ်။မြန်မာနိုင်ငံကနေထွက်လာတာလို့ပြောတဲ့အင်ဒိုနီးရှားအာချေကျွန်းပေါ်ရောက်လေစီးဒုက္ခသည်ကတော့မလေးရှားကိုသွားဖို့စူးစမ်းခဲ့ပေမဲ့ထိုင်းရေပိုင်နဲ့မှာပဲ3ပတ်လောက်ထိန်းသိမ်းခံခဲ့ရသေးတယ်လို့ပြောပါတယ်။2 bulan baru sampai kita Thailand ada navy kapal atau tapi dia orang sudah tangkap sama kita cenaru lingen li ne thot la ke da nala chaw ma thai mu yau la ke de thai yu tat du lu chin ma de tu ri ga cenaru ko phan tha ke de li de ma be cenaru ko thain thain tha de cenaru ye ne sa sia ri taung daw le ne ne be pi de bya that taung yin le cenaru ko yai de ai ma ye 20 law thain thain khan ke ya ba de malaysia ko twa bu khwin taung daw le ငင်းတယ်ဗျကျွန်တော်တို့လိုမြန်မာပြည်ကနေထွက်လာတဲ့လူတွေဆိုလို့ရှိရင်လှေတွေကိုငှားတာမဟုတ်ဘူးဗျဆွေမျိုးတွေစီကငွေတွေစုပြီးလှေကိုဝယ်တာပါပြီးတော့ကျွန်တော်တို့ထွက်လာတာပါလမ်းမှာရာသီဥတုအခြေအနေမကောင်းတာတွေ့ရင်ကျွန်တော်တို့ဆက်မထွက်တော့ဘူးနားထားရတယ်ဗျထိုင်းနိုင်ငံမှာလူကုန်ကူးမှုတိုက်ဖျက်ရေးတွေတိုးမြင့်ဆောင်ရွက်လာတာကြောင့်လဲထောင်နဲ့ချီတဲ့လေဆီးဒုက္ခသည်တွေဟာကမ်းခြေကိုမကရဲပဲထိုင်းအနေကပင်လယ်ပြင်မှာပဲရှိနေတယ်လို့အဖြစ်ဖြစ်ဆိုင်ရာရွှေ့ပြောင်းနေထိုင်သူများအကူအညီပေးရေးအဖွဲ့ကပြောပါတယ်အခုနှစ်3လပတ်အတွင်းမှာဘင်္ဂလားပင်လယ်အော်ကိုဖြတ်ပြီးရောက်လာတဲ့လေဆီးဒုက္ခသည်25,000လောက်ရှိပြီးအဲ့ဒီပမာဏဟာမနစ်ကဒီလိုအချိန်ထိရောက်လာတဲ့အရေအတွက်ထက်နှဆပိုများတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအကူအညီပေးရေးအဖွဲ့ UNHCR ကပြောပါတယ်ရိုဟင်ဂျာလူကုန်ကူးမှုကိုဖြည့်ရှင်နိုင်ရေးအတွက်မြန်မာ၊ထိုင်း၊ဘင်္ဂလားဒေ့ရှ်၊မလေးရှား၊အင်ဒိုနီးရှားကုလသမဂ္ဂနဲ့လူမှုရေးအဖွဲ့တွေပါဝင်တဲ့ဆွေးနွေးပွဲပြုလုပ်ဖို့ထိုင်းအစိုးရကစီစဉ်နေပါတယ်ကျွန်တော်ခွန်ပါတာပါ